ကျွန်တော်တို့အရန်တိုးခြင်းဘယ်လိုတွောင်းမလဲဆိုတော့ကျွန်တော်တို့ဖုန်းစက်တင်နေကိုတွောင်းလိုက်အောင်ပေါ့ခင်ဗျာဒီမှာဖုန်းစက်တင်နေကိုတွောင်းလိုက်ပါမယ်ခင်ဗျာပြီးရင်တော့ဒီမှာအပေါက်ဖုန်းသွယ်လိုတစ်ချက်နှိပ်လိုက်ပါမယ်ပေါင်းဆုံးသွယ်လိုနှိပ်ပြီးဒီမှာ all spec ပေါ့ခင်ဗျာ all spec လို့တစ်ချက်နှိပ်လိုက်ပါမယ်ဒီမှာ all original ပါတဲ့အရန်ကတော့ 4GB ရှိပါတယ်ခင်ဗျာဒီမှာ 4GB ပါခင်ဗျာကျွန်တော်တို့အရန်တိုးမဲ့ဆိုရင်ကျွန်တော်တို့ဘက်ကင်းလေး ਨੇ ပြန်ထွက်လိုက်အောင်ပေါ့ခင်ဗျာထွက်ပြီးရင်ကျွန်တော်တို့ဒီမှာ and additional setting เนี่ยเอาจะให้นึกได้ป่ะครับเนี่ยဒီမှာ additional setting เนี่ยเอาနှိပ်လိုက်ပါမှာครับเนี่ยနှိပ်ပြီးတော့ဒီမှာ memory extension ဆိုလို့တစ်ချက်နှိပ်လိုက်ပါမှာครับနှိပ်ပြီးတော့ဒီမှာ Mimi တို့ใส่ใจอะไรနေโตလို့ရဘောဒီမှာဒီမှာ1 GB 2 GB 3 GB ဆိုဘယ်ယူပေးထားပါမှာครับကျွန်တော်နမူနာပြဒီမှာ2 GB โตឡើងပေါ့ครับ เดี๋ยวมา2กิกะไบต์โหลดให้นะครับพี่น้องဒီမှာรีဗ်ဘောက်ခင်ဗျာเอဘောက်ဆိုလို့တခြားနေလိုက်ပါမှာခင်ဗျာဒါဆိုရင်တော့ကျွန်တော်တို့โอပါဝါပိတ်ပြီးတော့ဘုံอ่ะออโต้ပြန်ปွင့်လာเลยပါမှာခင်ဗျာဒါဆိုရင်တော့သူ့ရဲ့အရင်အတိုးပြီးသာဖြစ်တော့လीမှာခင်ဗျာ